그래서 남자 러브풋보라고 다시 하거든요. 피자 먹고 델리버리고 델리버리서 어디야 예부사사마 인가고비에 러브풋에 에코비에 러브풋에 다시 하고 방피에 가 방피에 가
ก็เพราะว่าถ้าดิฉันเขาสู้เราแน่ๆแล้วอย่างคือที่เรามันในยุโรปนี่ในน้ำเหนือเราได้ยังไงเราเป็นเรื่องที่เราต้องทำเนี่ยเราแต่ถ้าเราไม่รู้ตัวเราจะได้ทำเยอะถ้าเราไม่รู้ตัวเราจะไม่ว่าเราจะไปดูเนี่ยความเป็นแบบโลกวิญญาณที่มีอยู่สักที่สักทีนั้นเราไปคุ้นเคยเส้นทางมาส่วนใหญ่ที่นั่นที่ไหนเส้นทางนั้นก็เป็นโลเคชั่นสิ่งนั่นก็เป็นโลเคชั่นมาเดียวกันก็เจ้าของที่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 เจ้าของ
yoga ga chou de. Daime kema ti mai na ka pi ga ro. Tsuru ga bu jian ya le ga ro. Tsuru yin na ja, yin na ga ko chi len ga. Tsura le face ga dora ko ti mi ro. Na ko chou na. Ku na ni na chou na ga sa. Tsuru yin ma ku ya. Na bi ro le ku ro ka ma su ro. Tsuru ga ko ku ba ro le. ลูกเนี่ยน่ะคิดเนี่ยพูดเสร็จแล้วมันก็จําไม่ได้ว่าไอ้ลูกก็ป่วยวินัยท่านก็จะไปป่วยอ่ะครับก็เออเราจะไปที่นั้นเนี่ยว่าจะไปทําอะไรส่วนที่มันไม่ก็เลยไอ้จองดาวที่เราสมมุติว่าเนี่ยในส่วนเนี่ยจะสร้างเป็นเนาะที่จะมาเนี่ยที่จะอยู่ไอ้ที่ที่ทําชื่อเสียงขึ้นมาอ่ะนะเดี๋ยวเอาเลยเนี่ยก็จะมันนี่ก็สร้างได้ ก็ตัวเดิมเลยเนาะมันได้ด้วยเราจะเสียงแต่เสียงชื่อชื่อเราจะคิดถึงเนี่ยก็จะเป็นเสียงชื่อก็มีก็สัมปลอกตัวเนี่ยเราน้าดีกว่าถ้าให้เดือดปากตัวน้าดีกว่าทับดีเนี่ยยังไม่มีเนี่ยตัวเราเริ่มรู้ว่าจะทำอะไรถ้าเราดูชื่อเด่นตัวผู้ทานอยู่ตัวจะทำชื่อชื่อก็จะเด่นเลยตัวชื่อชื่อนั่นแหละที่ก็คงมีเหมือนกัน ตรงนี้เราต้องช่วยกันเพราะมันสามารถส่งน้ำได้นอกชีวิตตัวตรงนี้เราเลยตัวพัฒนาอย่างเช่นนั้นเลยเช่นนั้นก็สามารถที่พัฒนาชาวบ้านเช่นนั้นตัวตรงนี้เนี่ยคุณเอ็ดลูกชาวบ้านก็จะได้ก็ต้องรู้ชัดว่าลูกบ่อยลูกชนะพัฒนาได้คงคงรู้ชัดพัฒนาได้ที่มันจะสังเกตแล้วเราจะเอาที่ดีกว่าบุเรื่องมันว่าจะชนะชีวิตเราในนั้นกว่าเลย เนาะเนาะอเมียเสียเนี่ยตัวนี้จะเสียเนี่ยอเมียจะเนาะเอ่อจะเนาะเพียจะเนาะมวยนี่ส่งมาเนาะวุฒิราชมันเนี่ยจะมาวุฒิราชมันเนี่ยดูตัวเนี่ยเลยอ่ะไอ้วุฒิราชมันแค่เสียวิโดตัวนี้สุดแล้วเนี่ยมาเนาะเลยตัวนี้มันเนี่ยแค่เสียวิโดตัวนี้สุดแล้วเนี่ยมาเนาะเลยตัวนี้มันเนี่ยแค่เสียวิโดตัวนี้สุดแล้วเนี่ยมาเนาะเลยตัวนี้มันเนี่ยแค่เสียวิโดตัวนี้สุดแล้วเนี่ยมาเนาะเลยตัวนี้มันเนี่ยแค่เสียวิโดตัวนี้สุดแล้วเนี
ยังกูมาพิสิกเวลเลยทุกที่มาเปลี่ยนยามเนี่ยอะไรบ่เลยก็มาชั่งบ่เลยรู้สึกส่วนคนละบ่คือว่าเนี่ยเลยปัญญาลงมาไม่ได้เลยครับก็คือว่าโหไม่ได้ไม่ได้จักจาเลยสุดเนี่ยไม่ได้ยามนี้กูจําไม่จักจาเลยกูละกูจําได้ก็เลยสรุปได้อยู่คือมีไปแล้วชื่อขึ้นมาบ่คือว่าไอ้ธรรมะเนี่ยป่ะก็ที่จารย์มาเลยဒုတိယဘာသာဖြစ်တဲ့ဂျပန်ပြည်ဝင်လာတဲ့ဘုံကျဲတဲ့အင်္ဂလိပ်ပြည်ဝင်လာတဲ့ဘုံကျဲတဲ့ဆိုရှင်းနာရှာထားတဲ့ပစ္စည်းဘုံကျောင်းဘုံကျဲတော့ကိုပြောဘူးညို့ပြောဘူးညို့ဘွားပုံနေတယ်မဟုတ်ဆိုဘုရားတတ်ပါဘာလို့မိကျောင်းကတည်တာလဲဆိုတော့ကျွန်တော်မိညာဒီဒုက္ခခံခဲ့ကျွန်တော်လည်းငင်တော့ဆင်းရဲဒီဆင်းရဲတဲ့အတိုင်းခံရတယ်နောက်အဆင်ပြေလာတယ်ฉันตาละเฉันตาละตันเนี่ยเราทําอยู่เสร็จแล้วเราก็ตาละเราทําการเข้าอยู่ซะแล้วดิก็ทําการอยู่ซะแล้วทีนี้ทุกรอบเนี่ยไอ้ตาของเฉยนี่คือว่าขันธ์5รู้แล้วจําได้อยู่ตัวนี้ขันธ์5เราจะมาหมั่นรู้ได้นะซึ่งในที่นั้นที่รู้สึกกันว่าคือขันธ์5เนี่ยขันธ์5ในที่นั้นที่รู้สึกกันว่าคือขันธ์5คือว่าขันธ์5เนี่ยคือขันธ์5เนี่ยเราก็เลยโหรู้แล้วก็พี่แล้วอ๋อเนี่ยก็
punya sikap kuat ide, punya kalau cuma sikap ide, kuat hati nanti. Skynet Jamai Channel ကိုကြည့်ရှုအားပေးနေကြတယ်။မိဘပြည်သူညီကိုမှာဒေါက်တာအလက်ဇန်းဒားမြင့်ဆွမ်းကမိမိဖြတ်သန်းခဲ့ရတဲ့ဘဝအကြောင်းရင်းဖြစ်တဲ့အမေရိကကိုရောက်တဲ့အခါမှာခွဲခြားဆက်ဆံခံရပုံဒီကြားထဲကနေပြီးတော့ကြိုးစားအားထုတ်ခဲ့ရပုံဈေးရတဲ့ဘဝကနေယုံထွက်ပြီးအောင်မြင်ကျော်ကြပြီးအသက်ပေါင်းများစွာကိုကယ်တင်နိုင်တဲ့ဆရာဝန်ကြီးဖြစ်တဲ့ရက်ဒီနိုင်ခဲ့ပုံနေစာရာတွေကိုအနာဂတ်မျိုးဆက်တဲ့ဇာဝင်များအတွက်လေးစားတူယူွယ်ဘဝအကြောင်းတွေကိုမကွယ်မဝတ်ဖဲရှင်းလင်းပြောကြားသွားခဲ့ပါတယ်။ဒီမှာအားကျေးဇူးတင်တဲ့ content creation လုပ်ပါတယ်။ community ကောင်းတဲ့ဖြစ်တယ်။ဟုတ်ကဲ့။ဒီမှာတော့ဆရာပြောလာတယ်။ဟိုကိတ်ကိုအောက်ရှိနေတဲ့ညီတို့ဆရာအများကိုဆက်လာတော့ပြန်တာခင်ဗျာ။ကောင်းတာကိုကောင်းတာဖြစ်တယ်။မကောင်းတာကိုမကောင်းတာဖြစ်တယ်ဆိုတော့အဲ့ဒီကဘာလာပါလဲ။ကံကံကျိုးပေါ့။ကောင်းကောင်းမှုကုသိုလ်ကံတွေ။ကောင်းတဲ့အကျိုးခံစားရမယ်။မကောင်းတာတွေမကောင်းတဲ့ခံစားရစရာ။အဲ့ဒီဒီချက်လေးနဲ့ကံတကွာဆရာကဟိုကာသမီတွေကိုဟိုဘုရားနောက်ပြသွားတယ်။ဒီကကောင်းတယောက်ဖြစ်တယ်။ဒါကဆရာရဲ့ခံချက်ကအားလုံးကပြကြတရားပြကြလူကပြကြတဲ့ဆရာ။အဲ့ဒီပြပစူကြရတဲ့ဘာများပြောဆရာလည်းလား။ဒါကြိုင်းဝတ်တာပါလေကုန်နေပြီပါလေဆရာတားရတဲ့ဒီနေဆရာတို့ရဲ့လွတ်ဆောင်ချက်ကလေးဒီမူနာလေးတွေကိုဟိုယူပြီးတော့ကြိုးစားကြပါအားလုံးတိုက်တွန်းချင်တယ်เนาะဟိုဟိုပီးရှွားလို့ရမင်းတကအိမ်မာတယ်ငွေရည်ကြီးကြောင်းပိတ်တယ်ဆိုရင်အမေဝိုင်းလို့ရတယ်အကုန်လုံးဝရပါတော့ရတယ်เนาะအိမ်မာတယ်ပစ္စည်းတွေရတယ်အခုရှော်ရတယ်ဆိုတော့ aqua fungal infection မျိုးစားရှိတယ်ဒီစီးတွေအနေဆိုခဲ့လို့ဒီဘဝရပါဒီလိုဖြစ်နေတယ်ဆိုအချင်းမလေးတွေရကိုငငယ်တော့ကကြိုးစားတာနဲ့အရင်မသိခဲ့ဘူး။အန်ဂရိတ်လက်တက်ကြိုးအပေါင်းကဟမ်ဘယ်တကယ်နေစနော်။အဲ့တော့မထင်ရဘူးနော်လုပ်ခဲ့တယ်။ချင်းတော့ကအချင်းတော့ကဒီကြိုးစားနေရတယ်၊ဘာသာရှင်းနေရတယ်၊လက်ဆန်ချနေရတယ်။ဒါလည်းကိုမရှိနေနဲ့ပြောပြတာ။ I'm very happy that you တည်နေတဲ့ younger generation နော်။အဲ့လိုလေကြိုးစားရတယ်ဒီလိုဖြစ်တာကြတာ။ဒီလိုဖြစ်တာနော်အဲ့တော့ you have made you have got a good start your parents have already given you a good start နော်ဒါဆိုကျွန်တော်ကမလုပ်ရပါဘူးအဲ့တော့ဒီနေ့တော့အောင်လုပ်ဖို့ပဲရှိတော့တယ်နောက်ဆရာကပြောတယ်လို့နောက်မှပြောတယ်လို့မရ Facebook မှာမရ Instagram ပေါ့ဒီလိုနေပေါ့နော်ဓမ္မအတွက် share လုပ်တယ်တရားအတွက် share လုပ်တယ်ဓမ္မတွေရတယ်အခုဘာလဲပြောရဲဆိုတော့ဖတ်ထားသူတို့ဒီအမေရိကန်မှာနေရတဲ့ session တွေဆိုပေမဲ့ဗုဒ္ဓဘာသာတရားကိုမမေ့ဘူးကျထုတ်ချင်တစ်ခိုင်းတစ်ပိုင်းเนาะဆိုတော့ဟိုမြန်မာဗုဒ္ဓဘာသာ they didn't forget their origins เนาะ they didn't forget their origins ဆရာကြီးပြောစင်ပါတို့တော့ဘာသာမှာဟိုမရွေးဘူး regardless of race and religion လူတိုင်းကိုဖူးပြီးတယ်เนาะဒါဒီကို example ယူပါလို့ I'm so proud of the both of you and I'm very glad that you share အမေကလာပြီးတော့ all the way အော်ခါနေဆိုတော့ကိုရင်းပေါ်တော့အခုဒိုင်းပြီးတော့ဟို academic လုပ်မှာပေါ့လေ metabolic syndrome ဒါပေမဲ့ဒီလိုမျိုးတော့ကရှားပါပါတယ်။ဒါရင် academic ပြောတာပေါ့ကပရိုဗာလီတီကြောင့်လား medicine ကြောင့်လား nephrology ကြောင့်လား surgery ကြောင့်လားဒီလိုတော့ continue metabolic education ကတော့အများကြီးပါအကျိုးရှိပါတယ်။သို့တော့ဒီလိုမျိုး human talk မျိုးเนาะ the very humble origin ကတက်လာတဲ့အကြောင်းလေးပါဒီလိုပြောပြလာတော့ရှားပါတယ် this is the first time in all of my 35 years of service ဒီချက်ဒီမှာနေတော့65နှစ်ရှိပြီ66နှစ်ကပြောစင်နေတော့ဒီလိုမျိုး talk ရှိခဲ့ဒီလို talk ဒီလို forum ဟုတ်လို့လည်းဆရာရဲ့ပြောပြမှုရှိတယ်ဘဝရင်ကဆရာရဲ့ nephrology ပြောပြမှာပေါ့ nephrology ကိုပြောပြမှာပေါ့ SSP ပြောပြမှာပေါ့တော့ဒါဒီနဲ့လည်းပြီးသွားပြီဒါပေမဲ့ဒီလိုချက်တော့ they can both share experiences တော့အခါမှဒီလိုမျိုး talk မရဘူးဆိုမေးချတာလေးလို့even အမေကမှဘလို့ရှိခဲ့အခုဆရာတို့လည်းမှဘလို့ရှိခဲ့ဝင်လာပါလိအများကြီးချိန်နေတော့ကောင်းလာပါလိ but I'm still hoping for better times better and better times and we still have room for improvement ဆရာလည်းပြောတယ်ဆရာတွေ့ခဲ့တယ်နော်ဆရာတို့အောင်မှလည်းစာဘလို့ချက်ခဲ့ရတယ်ပေါ့နော်ဒါပေမဲ့that is to be very frank the quality of our students has gone down အခုတော့ပြန်ပြီးတော့ we're trying to and one of the main reasons why too many students too few teachers now we are remedy လုပ်နေပြီเนาะအခုလောလောဆယ်တိုက်ရဲမှာ800 students you can imagine when we were young it was only 300 students per year now it's 800 and the number of teachers faculty staff is shrinking diminishing
And we have reduced the number of students. So I hope for a better future, better qualified group of doctors who will be inspired by such doctors, by such specialists. Thank you very much. တယောက်လာတဲ့ဆရာဝန်များကလည်းအားကြစရာဘဝအတွေ့အကြုံများအခက်အခဲများကိုမေးမြန်းဆွေးနွေးခဲ့တာဖြစ်ပါတယ်ဗျာ။တို့ကအဲဒီအခုလောက်တော့တော့ nephrologist ပြောင်းတာနဲ့မှာဘယ်လို training နေဘယ်လိုစတဲ့တော့ဖြစ်နေတဲ့အချက်တွေဖြစ်ပါဆရာ။ဟုတ်ကဲ့ဖြစ်တယ်။မှန်တယ်ဆုံးမတော်လည်း။အဲဒီကကျွန်တော်ဟိုဘာလို့လဲကျွန်တော်ဝေးကလေးရချင်းဖြစ်တယ်။ကျွန်တော်တို့စတာကိုကိုကိုမနက်ကြောင်နေတယ်လေ။အဲဒါနဲ့လည်းဘာပဲဟုတ်ချီတော့အနည်းငယ်ဆရာပြီးတော့ပြန်ချီတော့ကျွန်တော်လည်းလို့အဲ့ဒီအကျံချင်းကောင်းတစ်ခုဆိုတော့ကျွန်တော်သတိထားမိတယ်လေကျွန်တော်တော့စတော့ကျွန်တော်ပြောတယ်ဆရာပြောတယ်ဆရာကကျွန်တော်ဒီလာလာကျွန်တော်စတင်ဖို့စတင်ရဖို့လာတယ်စတင်ရဖို့လာတယ်ပေါ့ကျွန်တော်ချားမနေတာတော့ဟုတ်တယ်နင်းရေချင်းပြည့်နေတယ်မလုပ်ပြနိုင်တာညလည်းကျွန်တော်ကျွတ်စက်နိုင်ကိုကျိုးစားလို့ရှိတယ်လို့ကျွန်တော်အဲ့ဒါကျွန်တော်ကိုယ်ကစနေနေ့ပြည့်တဲ့ခါကျတော့ကျွန်တော်အခန်းအနားပဲပြည့်တော့အဆက်ကိုကိုလိုအောင်လားဆက်ကိုအခုတော့ကိုဖိချရတော့ဟိုလိုဒီလိုဟိုလိုဒီလိုအခုတော့လွတ်တက်ပါလွတ်တက်သွားပြီးတော့ကျွန်တော်အဆက်မှာဟိုလေးကိုလုံးဝမြင်ရဘူးဆိုတော့ကျွန်တော်မှပြင်ကြချင်လို့လုပ်တယ်ဆိုလို့ပြတော့အဲ့ဒါအဲ့လိုလုပ်တဲ့လုံးလုပ်တဲ့သူကအမေရိကန်ပြည်လို့မှကျွန်တော်တရားပဲရှိတယ်အဲ့ဒါဘယ်မှာအဲ့လိုလုပ်တယ်ကျွန်တော်ကတော့ဆရာလေးပြန်နေပြရတယ်။အဲဒါဆိုဆိုရင်ကတော့ဟိုကျွန်တော်ရဲ့ဟိုဘုရားကပြန်ပါလို့ပြောပြလာတာပေါ့ကိုစဉ်းစားလို့ပေါ့လို့လည်းအင်ဒီပန်ဒန့်ဖြစ်တာပေါ့လေ။အင်ဒီပန်ဒန့်ဖြစ်တဲ့အစားကျိုးစားစလို့စာဖတ်တဲ့ခါကျွန်တော်ပြောပဲကိုပြင်းကိုဟန်နေတာလေ။အဲ့လိုပြောလေဟိုအဲ့လိုပဲကျိုးစားတာပေါ့လေ။ဟိုဝက်စတန်ကန်ထရီဆိုတော့ခင်ဗျာအချိန်ပိုင်းလဲဆိုလို့ရှိရင်ကာစားတော့ဟောပါတယ်ပါဆရာ။တော့ဆရာနေနဲ့စပြီးတော့နောက်လိုက်ကတော့သွားပြီးလုပ်လို့တက်တာပါ။စာတိရရတယ်ကာစားရရှော့ပါပါဆရာ။ဘယ်လိုပုံမှန်ပြောင်းလုပ်ခဲ့လဲပါဆရာ။အားလေးပြချင်ပါဆရာ။ပြီးတော့ဒီတခြားလူတွေသူတို့နိုင်ငံလူတွေအကြောင်းသူတို့ national activity ကိုဟိုတက်တန်းလာကြအောင်သူတို့ကာစားပုံစံ။အဲ့ချိန်မှာကိုယ်ကကိုယ့်ရဲ့လုံးဝ